ကျောင်း369ခုနတ်တော်လာပြီကျော်၃ရက်နေ့မြေကူတိုင်းပေကူမြို့ဥဒ္ဒမြို့တိချမ်းမြေမြေကျောင်း၌အတွင်း၌ကျေးဇူးတော်ရှင်ကဗန္ဒာဒနာပြုအက္ကမဟာပဏိတမာတိဆရာတော်ဘုရားကြီးဤတတိပဌာန်ရှုမခொနရက်တရားစကားပါ၌တတိပဌာန်လောကျဉ္ဇံကျောကိုအားထုတ်ကနေကြကုန်သော ရဟန္တာမဏိယောဂီသူတော်ဇေနုဤတိလဂုံတမာတိကိုပညာဂုံတို့ကိုအာယုံပြု၍ဒီနေ့တနေ့တာအာယုံဆုံးနေ့ဆုံးအလှူရှင်ပုံညရံဒီဆွမ်းချောင်းကြောင်းမကြီးတော်ကြည်ဖူးရောင်းဝယ်၍မိသားစုဇေပိုင်းဆက်ရှိလံပေကူမျိုးကသက္ကလှူဒါနာဖြစ်ပါတယ်နောက်တခါရဟန္တာမကြီးတော်ညိုမိသားစုဇေပိုင်းဆက်ရှိလံက အချိုးဝဲဖြစ်တဲ့ရေကဲမှုများကိုဆက်ကလှူဒါနာဖြစ်ပါတယ်။ဥပအောင်တော်ထွေးစိန်တို့အားမူထားပြီးတော့ရံလုံးမျိုးနေဦးခင်အောင်တော်လှမ်းမြင့်ပဲနေကုန်မျိုးနေဦးတင်ရွှေတော်တင်အောင်ရွှေကျင်မျိုးမကြီးတန်းရမရိတ်မလတ်ကြီးပြမပင်ရွက်ဦးလုံးရွှေတော်အေးရင်မိသားစုတောင်ပဲရွာနေမောင်းတင်အောင်နဲ့မောင်နှမတစုတို့ကနဝကံမအလှူတော်ငွေ ရေသက်တော်ချလှူဒန်းအပ်သည်ဆွမ်းအနုမောဒနာရေသေးစဓမ္မသဘင်ပွဲတို့အာခရွေလာရောက်ကြကုန်သောယောဂီပေါင်းသူတော်ကောင်းများနှင့်တကွာအလှူတကအလှူမတို့အားအနုမောဒနာဝမ်းမြောက်ဝမ်းသာဖြစ်ပါစေခြင်းကြောင့်ဟောကြားအပ်သောမေဃဝဏ္ဏဒေဝပုဒ္ဒတောတန်တရားလို့မေဃဝဏ္ဏဒေဝပုဒ္ဒနတ်သားရဲ့အကြောင်းအရာကိုပြောပြမှာဖြစ်ပါတယ်။ အဲ့ဒီတရားကိုဘုန်းကြီးတို့မူအယမြန်မာမူလေးပြုတ်ပြီးတော့ပေးထားတဲ့တရားကောင်းစဉ်ကဒါနတရားဥစ္စာအားတဲ့ဗတ္တရားတဲ့လေဒါနတရားဥစ္စာအားလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာဒီနေ့ဟောကြားမိဖြစ်လေတော့ကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်ချုပ်ဝါသခင်သာဝိညုဘုရားရှင်ကိုရောမြတ်ကြီးကို ယောသေးသောလောကုချင်းမောရှိခိုးရေဓမ္မသဘင်စတင်ဖွညာရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလောကုချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရင်ကဓမ္မတဏ္ဍပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားခြေကျိုးကိုရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှင်ကိုပူဇော်၍ဓမ္မသဘင်စတင်ဖွညာရအောင် နာဂောယောမာရပင်စေနဝန္တောဝရတ္တသာတိယောနာဂဝန္တောစီနောတိထောနာကံဝန္တမိဝန္တိကံယောစီနောငါရသောမသွဲကိုတွန်းပေကဟန္တာ၍အောင်မဲ့ခြင်းတည်းထားဖြင့်ကြွသွားပြီးခွင့်ခြင်းသို့သောဘုရားရှင်ကိုရောမြတ်ကြီးသည် မာရပင်စေနဟဲ့မငေါဖဲမညိုလဲ၍အောင်ဝဲရခြင်းထို့သောသောကြောင်းရင်းသောနာဂောတန္တရညောဘွဲကိုစောင်းနေတော်မမူတဆူထုံဖုံးအမြဆုံးလည်းဖြစ်တော်မူပါ၏အတ္တမဘွဲကိုတန်ဟဲ့တော်ဟဲ့မခေါ်နေဟုတကယ်ဟန်တန်းသူရှင်တော်များဘုရားကြီး၏ ဝန္တောအစင်အစက်မပြတ်မပြဲစအနွယ်တော်သည်ဝေရောပြိုင်းနာသူတွေနောက်တွင်ကြောက်ရွံ့ဟာသိစုအောင်အလောအလောမင်းဖွေးဖြူမြင့်မြတ်တော်မူပါ၏သောသာဂီယောဥက္ကသတိနေမြေနာယောသရောတာခိန်အတ္တပိဏ္ဍခတ္တရနွယ်ဘွားအရှင်တပါးလည်းဖြစ်တော်မူပါ၏ နာဂဝန္တောမြင့်မြတ်သောအနွယ်ဖြင့်စင်ကြင်တန်ရှင်မှန်ကင်းအောင်လံစောပုံးလျံသည်တင်တော်လူမြီမှာဆုံးထောက်၍နတ်ဘုံမှာအရောက်ရှာရှာဗြဟ္မာယောသောသွားတော်တွေ့လိမ့်မည်မထင်သာပါဘူးအရှင်ဖရာအမြတ်ဆုံးပါသည်နာဂံမဇုနဲ့ရှင်ရှင်ဗမာပင်ကြည့်ကြည့်အဓိပတိထောဖုံးအမြတ်ဆုံးဖြစ်တော်မူထသော ဝန္တိကံအမျိုးအနွယ်စင်ကြဲ့တန့်တန့်ခုံတော်ပြန့်၍
Yana enu mejura mulavido. Tanzina veniaga ma apiemetim. Asada anisini, shishin tota, tota bingu yaswa payago. Maya diaho diana soja guno toto yaswa nakanago. Dunga damo ajo no dozi. One wanda ma guno na lo, doma piao, pioma guleo yue. Karamya no leso muga. Shekho unyo javago I. Nyaswabhaya, Nyaswabhaya. Buddha, Nyaswa. Dadana. Yawani do limbazi. Bhagunyoma. Dadana. Chawani do limbazi. Do chowdaima. Dadana. Chawani do limbazi. Do dadana. Do teya. Do madawan shivazi. Dadana adwe. Do song ye, Chamye Ninya Shivaji. Long Long Yagwa, Dadawa, Chamda Kuse Nyevaji. Dashi Jama, Say Chanda, Luya Sanda Bhivaji. Meshi Sonya, Tozaga, Majaya Deep Shibadi, Aluyeze, Nidainse, Lene Makwa Shibadi, Nalon Seiwa, Shingalan, Manuan Tawara Shibadi, Allo Gozi, Pimedi, Yansi Tamyao Javasi, Tabi Diyavu Sandu, Dabarova, Vina Tatu, Mande Vondon Daraya, Duki Diga Yuga Bawa, Tabi Diyalo Zomo, Biuva Yoga, and the Hudumya Boundo Di, Vivin Dandu, Shaun Web, Yavia Javasi, Go, Dogosa, Doga, Tiadi Lagao, Yoga sa kāna yoga dilaka vina nattu pyaupya bāze. Andaraya andaraya bāngu di mahuandu majjama yaoja bāze gōle. Dukhi dukhi tāngu saina pshya jama chanda vanda jāgu ni pshya yue. Tika yuga daya tāngu jola nain jāgu ni. Vādu bāngu kāusa madu pshya nain jābāze gōle di. Meda adita, meda patana miya piyo viro, tine jire cha dhamma devingo, poiro sa te miro, pwemare. La uliri aucha tha viro, yeshe thai naime, iriya poko. Pienpiyong thai miro, tine home tayaga, mika honna dewa bodha natare. Taya kaukhin li pithara, dhana taya osa aare. Arele. Madda dukha paraisaga Padde se vipulan dukham Saje madda dukham dhiro Tam patam vipulan dukham Pekave yanomya ushyantaro Madda dukha paraisaga Nene miyano Kovay chana leho solo laya chinchao Vipulan tenche tencha majidao Lodwa jije poye miyaswa Khanna la dwa do dukhan chanda ye ni sirin jete twe twe rogo Se padde ya sayyao le gain kovay mocha aman yale mihu
Data dimming at Ishido. We bulan do kanta kanta na jima pwen yo sisi chana myo myo rego. Tamadan tamadan o myo len timi dwe sinji nipshe jwe. Madan do kao maji maje pyo lao pwe maho to. Go by chana galego jiro amyo ame sene jima yo seita me mao te tando te lamji. ตบอบ่าวเยเนรบัญญาสิติสะสิสะสิยาอสัมมะเจมะตะตวยเวเปโลเวผิดผิดหูล้วนเปซ้นลอไล่ยาดีโลบะกะวาบุญโนชอบสู่อ่องนันทุผิดดอมูดอพะยาศีโกรอมยากาอวะสาธุนาเสดามะตะอาภิเม็งจารอมูไล่บาเวตะดี ဒီဒေသနာတော်မှာချမ်းသာကြည်ကြီးကိုလိုခြင်းချမ်းသာသေးသေးကိုစွန့်ရမယ်တဲ့ချမ်းသာကြည်ကြီးကိုလိုခြင်းဘာကိုစွန့်ရလဲအဲချမ်းသာသေးသေးကိုစွန့်ရမယ်တဲ့အဲ့ဒါဘုရားရှင်ကိုရောင်မြတ်ကကိုယ်တိုင်လက်တွေ့ပြတော်မူခဲ့တာဆွလိုက်ကြပါစို့အခုဒီထမင်းတဏ္ဍစားရမယ်ဆိုလို့ရှိရင်ဒီထမင်းတဏ္ဍကမနက်ပိုင်းစားတိုင်းညနေပိုင်းကြရင်ဘယ်ထဲမှာဘာမှမရှိတော့အကုန်သွားပြီ ဒီထမင်းတဏ္ဍလေးစားလိုက်ရလို့နာယီပိုင်းလောက်လေးချမ်းသာမဲ့ချမ်းသာဒုက္ခနဲ့ဒီထမင်းတဏ္ဍကိုမစားဘဲနဲ့လှူလိုက်တဲ့အတွက်ကြောင့်မို့လို့နောက်ဖြစ်လျာဘဝတိုင်းဘဝတိုင်းမှာအစာတောက်တွေပြည့်စုံပြီးတော့သုံးမကုံဆွဲမကုံစားမကုံကောက်မကုံဘဝမျိုးကိုရရှိခံစားမဲ့ဆိုရင်တဲ့ဒီနာယီပိုင်းလောက်ကလေးဆင်းရဲဒုက္ခရောက်တာကိုနာယီပိုင်းလောက်ကလေးချမ်းသာမဲ့ဒုက္ခကိုစွန့်ပြီးတော့ဆင်းရ
လူလိုက်ပါလို့ဒီလိုအထိပ္ပာယ်ရှိတယ်အဲ့တော့ဒါနရဲ့အကျိုးတရားကိုဘုရားရှင်ကိုယ်တော်မြတ်ကချက်သားတို့တဲ့ဒါနရဲ့အကြောင်းတရားကိုငါဖျားလို့ကုန်းစင်အောင်လူတွေမတိကြလို့ငါဖျားလို့တာဒါနရဲ့အကျိုးတရားကိုကုန်းစင်အောင်သိမယ်ဆိုရင်စားမဲ့ထမင်းလို့တောင်မှမစားတော့ဘဲနဲ့လူပြပါလိမ့်မယ်တဲ့ဒါကြောင့်လောကထဲမှာဒါနရဲ့အကျိုးတရားကိုအကုန်အစင်သိတယ်ဆိုတာမြတ်စွာဘုရားပဲရှိတယ်တဲ့ ဒီနေရာမှာဘုရားတို့ပြတာပေါင်းတော်ကောင်းတို့ဘုရားတို့ဥပမာလေးတစ်ခုပြောပါမယ်ရှင်သာရိပုတ္တရာကသင်္ကန်းတစုံမြတ်စွာဘုရားကိုလှူမယ်အလှူခံကမြတ်စွာဘုရားအလှူခံကဘယ်လိုလဲအလှူရှင်ကရှင်သာရိပုတ္တရာအလှူရှင်ကလှူမဲ့ဝတ္ထုကသင်္ကန်းလှူမဲ့ဝတ္ထုကပါလေရှင်သာရိပုတ္တရာကသင်္ကန်းတစုံကင်ပြီးတော့မြတ်စွာဘုရားကိုသင်္ကန်းသွားလှူတယ်လို့ စိတ်ထဲမှာအာယုံပြုတ်ကြည့်လိုက်အဲ့ဒါတစ်ချက်မြတ်စွာဘုရားကသင်္ကန်းတစုံကိုယူလာပြီးတော့ရှင်သာရိပုတ္တရာကိုပြန်လှူတယ်ဟောအဲ့ဒီမှာကြည့်လိုက်ဘုန်းကြီးတို့ပြည်သားမြတ်စွာဘုရားကအလှူရှင်မြတ်စွာဘုရားကရှင်သာရိပုတ္တရာကအလှူခံသင်္ကန်းကတော့တူတူပဲလူရန်ဝတ္ထုပဲအဲ့ဒီနှစ်ခုကိုကြည့်ရင်တဲ့ အဲ့ဒီဒါနနှစ်ခုကိုစင်ကြည့်လို့ရှိရင်ဘယ်သူလှူတဲ့ဒါနပို့ပြီးတော့အကျိုးကျေးဇူးရှိတော့လို့ကြည့်လိုက်လို့ရှိရင်ねရှင်သာရိပုတ္တရာကမြတ်စွာဘုရားကိုသင်္ကန်းလှူတာပဲရှင်သာရိပုတ္တရာရဲ့ဒါနကပို့ပြီးတော့အကျိုးများလိမ့်မယ်လို့တမ္မအားဖြင့်အဲ့ဒီလိုပဲဖြေထွက်ပါတယ်တကယ်တမ်းကြတော့မဟုတ်ဘူးတဲ့ မြတ်စွာဘုရားကရှင်သာရိပုတ္တရာကိုလှူတဲ့သင်္ကန်းကပို့ကျူးကြည့်စုတယ်။ဘာဖြစ်လို့တော့လဲ။ဒါနရဲ့အကျိုးတရားကိုမြတ်စွာဘုရားလို့ရှင်သာရိပုတ္တရာမသိဘူးတဲ့။ဒီဥပမာလေးကဥပရိပါဏာတထေကရာမှာရှင်းထားတဲ့ဥပမာသိတ်သဘောကြောက်ကိုကောင်းတဲ့ပြည့်တဲ့။တမန်ကြည့်ရင်တော့ရှင်သာရိပုတ္တရာကဘုရားကိုလှူတာပဲ။ရှင်သာရိပုတ္တရာလှူတဲ့သင်္ကန်းကပို့ကျူးပို့ပြီးတော့အကျိုးကျေးဇူးများမှာပေါ့။ဒ
တယ်ဒါပေမဲ့လို့မဟုတ်ဘူးတဲ့မြတ်စွာဘုရားကရှင်သာရိပုတ္တရာကိုပြန်လှူတော့သင်္ကန်းကပို့ချိုးကျေးဇူးများတယ်တဲ့ဒါနရဲ့အကျိုးတရားကိုမြတ်စွာဘုရားလုံးဘယ်သူမှကုန်စင်အောင်မသိနိုင်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားကမိန့်တော်မူတာရှင်သာတို့ဒ
ဒါနနဲ့ပတ်သက်ပြီးတော့ဒါနရဲ့အကျိုးကျေးဇူးတရားတွေကိုငါဖရားလောက်ဘယ်သူမှကုန်စင်အောင်မသိဘူးတဲ့ငါဖရားလောက်တာကုန်စင်အောင်သိကြမယ်ဆိုလို့ရှိရင်တဲ့မိမိတို့စားမလို့ချိန်ရွယ်ထားတဲ့တစားထဲကိုရောက်ခံနေထမင်းလို့ကိုတော့မှမစားတော့ဘဲနဲ့လူကြလိမ့်မယ်တဲ့တနည်းပြောရင်အငတ်ခံပြီးတော့လှူမယ်တဲ့ဘာဖြစ်ပြီးတော့လှူမှာလဲလေ အင်္ဂါခံပြီးတော့လှူလိုက်မယ်လို့မြတ်စွာဘုရားကအဲ့လိုမိန့်တော်မူထားတာရှိပါတယ်။ဒါကြောင့်ဘုန်းကြီးတို့ပြည်သာပေါင်းတို့ကောင်းတို့ဒါနပါရမီဆိုတာဘုရားရှင်ကိုရောမြတ်လည်းပဲမဖြစ်မနေအလောင်းတော်ဘုရားကလောက်ခဲ့ရတာပါရမီတော်တွေပါ။အဲ့ဒါဒီနေ့ဟောမယ့်တရားကဒါနတရားဥစ္စာအားဘာလဲလဲပြော။လောကထဲမှာငွေလိုခြင်းငွေနဲ့ခြင်းတဲ့လောကထဲမှာပြောတဲ့စကားငွေလိုခြင်း ငွေမျောတော့လေမျောတော့လေနဲ့လိုက်ရတယ်အဲ့ဒီစကားအဲ့ဒီစကားငွေလိုခြင်းငွေနဲ့ရင်းဆိုတဲ့စကားအတိုင်းအခုလောကထဲမှာငွေများများလိုချင်တဲ့လူတွေဟာမိမိပါရှိနေတဲ့ငွေနဲ့ပရမဥဆုံးအရင်းကြီးလောက်ရတယ်အဲ့ဒီလိုငွေပင်ငွေရင်းပြုလုပ်နိုင်ရင်အတိုးအညွန့်ဆိုတာရတယ်တဲ့ဒီနေ့ဘုန်းကြီးတို့ သာသနာ့တိရှိတ်တာတွေမှာငွေပင်ငွေရင်းနဲ့ဘာလဲလဲပြေးတာရေငွေရင်းငွေပင်ငွေရင်းဆိုတာရှေ့ရင်းကိုမျောပြီးတော့ဘာမှအကြဘာမှအတာလဲဘာမှအကြတယ်အဲ့ဒီကနေရလာတဲ့အတိုးအညွန့်နေနဲ့သာသနာ့ကိုသုံးမယ်ယောဂီတွေဆုံးကောင်းကမယ်စာစီတီအပြင်ဒီလိုသုံးဆွဲတာကိုတချို့ကလည်းဆွမ်းပရိဒါပင်လို့ခေါ်တယ်တချို့ကလည်းပဲငွေပင်ငွေရင်းလို့ခေါ်တယ် အဲ့ဒီငွေပင်ငွေရင်းဆိုတာအတိုးအညွန့်နဲ့သုံးဆွဲနေကြတာ။သွားပို့လိုက်တော့ကတော့တိန့်တရာဆိုရင်ကိုယ့်အိတ်ထဲကငွေတွေကုန်သွားတယ်လို့ထင်ရတယ်။အမှန်မှကုန်သွားတာမဟုတ်ဘူးဘိန်းတို့ပြေးတယ်။အဲ့ဒီကနေပြီးတော့ရလာမယ့်အတိုးကိုမျောတာ။ဘာကိုမျောတာလဲ။ဒါဥပမာလေးနားလေအောင်ပြောတာပါ။အဲ့ဒီကရလာတဲ့တိုးပွား။အဲ့ဒီငွေကိုဒီတိုင်းထားရင်ဒီတိုင်းမကြောင်းတဲ့မှာတစ်တာထဲမှာထည့်ပြီးတ
ဒီနေ့ချမ်းသာနေတဲ့တထေးတွေကုမ္ပဏီပိုင်ရှင်ကြီးတွေကိုဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့စိတ်ထဲကနေမှန်းကြည့်လိုက်အစပထမကတော့သူတို့ကုမ္ပဏီတွေမှာဒီတထေးကြီးတွေဟာကိုယ်ငွေတွေကိုရင်းနှီးလိုက်ရတာဘာလို့ရတာလဲအဲရင်းနှီးလိုက်ရတာစွန့်လိုက်ရတာနောက်တော့အဲ့ဒီရင်းနှီးမြုပ်နှံထားတဲ့ငွေကနေပြီးတော့လုပ်ငန်းတွေလဲပတ်လာတော့အများစွန့်နေအများကြီးရတယ်လို့ပဲတဲ့ လောကလူသားတတ္တဝအများဟာလည်းပဲစီးပွားချမ်းသာရဖို့ကိုနေရောညပါမနေမနားနဲ့ကြိုးစားပြီးတော့ရှာဖွေနေရတယ်ရှာဖွေလို့ရလာတဲ့ဥစ္စာပစ္စည်းတွေကိုဒီအတိုင်းမထားပဲနဲ့ကိုစားမယ်တဲ့ကချိုးချမ်းပြီးတော့တန်ဃာတော်တွေကိုဆုံးလူတွေဝတ်မဲ့တဲ့ကချိုးချမ်းပြီးတော့တန်ဃာတော်တွေကိုသင်္ကန်းလူတွေနေမဲ့တဲ့ကချိုးချမ်းပြီးတော့ကြောက်ဆောက်တာလူတွေတဲ့လူတန်းနေကြတဲ့ဆိုတာအရင်အနှီးလုံးနေတာ လူတယ်ဆိုတာအရင်အနှီးလူတယ်ဆိုတာဗာလဲမရေးတိုက်အဲလူတယ်ဆိုတာအရင်အနှီးတဲ့ပြေးတဲ့တဏီပြောရင်ဗာမအတ္တတဏီပြောရင်ဗာလဲလဲစေတရာမိစ္ဆာသံဃေဝါပုဂ္ဂလေတိထေတုဝါမတရိပိတရိသာပိအတောဇိဋ္ဌံမိဗာတရိမြတ်စွာဘုရားရှင်ကိုရောမြတ်ကလူတွေဥစ္စာပစ္စည်းမြုပ်နှံဖို့လို့အပ်ဖို့လို့ဗန်တိုက်ကြီးခုနှစ်တိုက်တဲ့ဗန်တိုက်ဗန်တိုက်တယ်လဲ စေတ္တယာမိစ္ဆာသံဃေဝါတဲ့စေတ္တီဒီဟုသောဗာမာလည်းပဲငွေရင်းဤတဲ့ဒါနအရင်းဤတဲ့အထားကြွယ်တဲ့သံဃေဝါတဲ့သံဃာတွေရဲ့အပေါ်မှာပုဂ္ဂလေတိတိတုဝါပုဂ္ဂလေတရားရှုမှတ်နေတဲ့ယောဂီသူတော်ဇင်တို့ရဲ့တဏ္ဍာမှာသီလကိုသမာဓိကိုနေအာယုံပြုပြီးတော့ဒီနေ့စောတန်ကဆောမှာအချိုးပဲလူရှင်နေအာယုံပြုဘာလာလောက်ကြတာတော့ဆိုရင် ဘန္ဒိုင်မှာဥစ္စာပစ္စည်းလာအပ်တာတဲ့အဲ့အဲ့ဒီတော့ဘုန်းတော်ပြည်သားပေါင်းတော်တော်ကောင်းတို့ဘုရားရှင်ကိုရောမြတ်ကလည်းပဲဗုဒ္ဓဘန္ဒိုင်တန်ကဘန္ဒိုင်ယောဂီပုဂ္ဂိုလ်ရဲ့ဘန္ဒိုင်စေတရာမိစ္ဆာသံဃေဝါပုဂ္ဂလေတိတိတုဝါမန္တရီပိတရီသာပိအထောဇိဋ္ဌံမိဘန္ဒရီကိုဝတ်မဲ့စားမဲ့တဲ့ကနည်းနည်းလေးချိုးချံလိုက်လို့ ကိုယ့်အတွက်ရော့သွားတယ်လို့ဆိုပေမဲ့လို့တမန်တော်ဘဝကိုရောက်တဲ့အခါကျတော့ဒီစွန့်လို့လိုက်ရတဲ့စွန့်လို့မှုခါ
ญาณสวาทศีลใสฉันทาฤาก็ไปบาเด้เด้ส้นไล่ยาดากะเนเนลีบายาศีลละแม้อโจตยากะอะญาจีเว้เด้ติติตะลุบปั้นเลตะบวนอเวปั้นเลตะคู่ก็หลุไล่โยเนตะมะลอยอกดอมะเปญละเดนาศีใสนี่โกขันธ์ 5 เนี่ยเดนัตตมีนาตาฤาญาจีสิเด้เสมามอกกะละมะเทตุญาจีอะคู่โลเนโกพ้องเมปิเด้เฉิงกาละมะนับปีโกตะตะตวาเด้เฉมอกกะละงานับปีโกคณะคณะตวาเด้เอริมานัตตานัตตมีฤาโกต้วยปิโลศี เมตตาเวดานะดานะเนี่ยปัดเสร็จပြီးတော့ဟဲ့နတ်သမီးနေ့ဘုံမင်းကြီးကြီးလိုက်တာနေဘာခုတော်တွေလောက်ခဲ့လဲပြောရမှာတော့ဆက်ပါရဖေဟာမဆက်ပါနဲ့ပြောပါငါလူပြရလို့ရှိရင်နေ့တတိလေးပြောပြခြင်းလို့တပည့်တော်တန်ကားတော်တော်ဘာကိုပန်းလေးလှူခဲ့တာဖေဟာမြတ်စွာဘုရားကိုသခွဲမုတ်လေးလှူခဲ့တာဖေဟာမြတ်စွာဘုရားကိုတောက်တော်ကြီးတစ်ခွက်ကတ်ခဲ့တာဖေဟာနဲ့ ကုသိုလ်ကောင်းမှုကဘာမှကြီးကြီးကျယ်ကျယ်မရှိဘူးဒါပေမဲ့လို့ဟိုမှာနတ်ပြီးရောက်သွားတဲ့အခါကျတော့ဘုံမိမ္မာနေချွေရန်တင်းမင်းနေနဲ့စားစရာတောက်စရာပြည့်ပြည့်စုံစုံနဲ့ဒီလိုနေရတာတွေသွားတွေးတော့ရှင်မောကလန်ကြီးကပြန်ပြန်ပြီးတော့ဟောတာလူပြီးရောက်ရင်နတ်ပြီးမှာနတ်သမီးတွေ့ခဲ့တဲ့ွယ်လို့တဲ့ကုသိုလ်ကောင်းမှုကတော့ကြီးကြီးကျယ်ကျယ်ဘာမှမဟုတ်ပါဘူးအနည်းငယ်လေးစွန့်လွတ်လိ
زانه لوب ساره جوني سابولو سوبيرو يكاين بايزاين سابولو سوبيرو تتيغا بيلايدا يادريو تتيغا ارم يا صابيانه تويرو موكا شنو ارم يا صابيانه تويرو لوجينه تراتيا بوضو توزامه مولي بيانا بيتي كاتلولا يا صابيانه لك ليما لتراتيا بشبابي سوبيرو ادي جيكا بيناغا تبين او ما بيتاميرو قوم بيتا بيجا كاجر ما يجا نيجا يجو جابا خلينه كرولي توبي دوميا سوبيا هو يجا دا با ما بيسيكا دموتة جيدا موسى قوي مونه تاودوني تابي ميلو نبي هو يو باره كاجر نبي ما بومي ما شويا دمي ساديا داوسيا دي بيبي شونونه نيريا دا هو ايه شمو كلامه دويكي دا دويكي دوما بيانا بيرو بيو دوميا سوبيا هو شوبيا دا يوملو دانا كودو كاو موسورا انهنه لئيغو سولو لأيا بيملو دملون كي جالو سين يوم يازو عدو سيجن شاناريو خانزايا باريد ايدا جاملو كل لتغا بيسيغو دوميا لتغا او سون بيره لوغان سورا دخيرو بيدا دي لوئرو ملوئي بوده فايدو سابي مياما دانا ملوبسي او تامي تا ده تيا تنيبيوين دانو بكيلي دا لولو ده سيكو نينوان دي دا ده تيا چاوباغو او نايما دانا لولو يارا تيام ديني لوشيني نارو دي تيا چاوباغو او لو نايلو دي لو كودو كاموري لو خي يارا لو آيوم بيو باري ميا صحابي آغا تدالي سوجي زمان لوبا بشيسين دانا بين اما بين مبيوبا لوبا بشيسين دانا بين اما بين مبيوبا لوبا بشيسين دانا بين اما بين مبيوبا لوبا شيني بوغوريا بدوما دانا ملوغوري دانا غو نوشيتا كنغويتا لوبا دانا ديا مبشي او نوشيتا كنغويتا بدوري لوبا ندغو سوبا دودا بشيسين دانا بين اما مي مبيوبا دودا بشيسين دانا بين اما مي مبيوبا سيسوني لبوغو دوغا فيني لبوغو بيدا دي دانا كودو كامو ملو نايمودي دوغا يي ابيانغا ميدا دوغا يي سانجي بيدا وارل ميدا مشي بيني كودو كامو لولو ميابودي دانا كودو كامو سودا نوكا ميدا لبيعري بلبيعري توكيدا كادو عدو لولي نيما ميدا زيني لو توكيدا كادو عدو لولي نيما كارونا زيني لو نادغو سلائزاما موحا بشيسين دانا بيم
amame mabhyuva moha shise dhanave amame mabhyuva moha sura avaidha avaidha sura matihu kudo loyama matihu tamalo khidwe bhayudwa matihe khare ဒီစိတ်နဲ့ရွှေတဲ့ဝေတဲ့ဥရင်ကြောက်တာဗရမများတွေဆိုတာတမလွန်ခီးကိုယူသွားလို့မရဘူးဒါနာကုသိုလ်ကောင်းမှုတရားလေးယူသွားလို့ရတယ်ဆိုတဲ့အဲ့ဒီလိုအတိမြံမျိုးမရှိတဲ့ပုဂ္ဂိုလ်တွေဟာမောဟဖုံးနေတာဘာဖုံးနေတာလဲမောဟဖုံးနေရင်ဒါနာမလုပ်ဘူးတဲ့ဆိုလိုက်ပါအိတ်တာဖြစ်စေဒါနာပင်အမှန်မင်းမပြုတ်ပါ ဒါနာပင်အမှန်မင်းမပြုတ်ပါပရတ္တပတိခိယနလက္ခဏာအိတ်တာတဲ့သူတော်ဘာချမ်းသာသွားတာသူတော်ဘာတွတ်တဲ့သွားတာဟုတ်သူတော်ဘာစားသွားတောက်သွားတာကိုမနာလို့မရှိစိတ်ဖြစ်တဲ့ပုဂ္ဂိုလ်များဟာဒါနာမလုပ်ဘူးတဲ့အိတ်တာတရားကြောင့်လည်းပဲဒါနာကိုမပြုကြဘူးတဲ့နောက်တစ်ခုဆိုပါမစ္စရိယဖြစ်စဉ် ဒါနာပင်အမှန်မင်းမပြုတ်ပါမစ္စရိယဖြစ်စဉ်ဒါနာပင်အမှန်မင်းမပြုတ်ပါအဲပရတ္တပတိခိယနလက္ခဏာအိတ်တံအတ္တသမ္ပတိနိယုကနလက္ခဏာမစ္စရိယကိုယ့်ရဲ့ရှိပါဥစ္စာတွေကိုသူတော်ဘာတွေသိမှကြောက်တဲ့ပုဂ္ဂိုလ်တွေဟာဘယ်တော့မှဌာနမလုံဘူးတဲ့အဲ့ဒါမစ္စရိယတရားကကန့်ကွက်ထားတာ နောက်တစ်ခုဆိုမာနဖြစ်စဉ်ဒါနာပင်အမှန်မင်းမပြုတ်ပါမာနဖြစ်စဉ်ဒါနာပင်အမှန်မင်းမပြုတ်ပါအေးမာနကြီးတဲ့ပုဂ္ဂိုလ်တွေကဒါနာကုသိုလ်ကောင်းမှုမလုပ်နိုင်ကြဘူးတဲ့လောဘဒေါသမောဟအိတ်တာမစ္စရိယမာနတရား၆ပါးဘယ်နှပါးလဲ အဲ့ဒီတရား၆ပါးရှိနေတဲ့ပုဂ္ဂိုလ်တွေဒါနဘရမမဖြစ်ဘူးတဲ့ဒါနပြုလုပ်နေတဲ့ပုဂ္ဂိုလ်တွေလောဘဒေါသမောဟအိတ်တံမစ္စရိယမာနဒီတရား၆ပါးကင်းတယ်ဒါနလုပ်တဲ့ပုဂ္ဂိုလ်တွေတရားဘယ်နှပါးကင်းလဲအကုသိုလ်၆ပါးအကုသိုလ်ဘယ်နှပါးလဲလောဘအကုသိုလ်လဲဒါနလုပ်တဲ့အချိန်မှာမဖြစ်ဘူးတဲ့ဒေါသအကုသိုလ်လဲပဲဒါနလုပ်တဲ့အချိန်မှာမဖြစ်ဘူးတဲ့ မောဟအကုသိုလ်လဲဒါနလုပ်တဲ့အချိန်မှာဖြစ်ဘူးတဲ့အိတ်တာမစ္စရိယမာနဒီတရား၆ပါးဒါနကုသိုလ်ရှင်နေမှာလုံးဝမဖြစ်ပါဘူးတဲ့ဒါနတရားဗတရားလည်းပြေးတဲ့အေဥစ္စာအာအကြောင်းလေးနည်းနည်းပြောမယ်တိဟိုကျွန်းလို့ခေါ်တဲ့လင်္ကာဓိပကျွန်းမှာမဟာခင်္ခာမြစ်ဆိုတာရှိတယ်အဲ့ဒီခင်္ခာမြစ်ကြီးရဲ့အနိနာမှာဟန်လောလာရွာတဲ့ရွာကြီးနာမယ်က အဲ့ဒီဟန်လောလာရွာမှာသူဆင်းရဲဇနီးမောင်နှံနှစ်ယောက်ရှိပါတယ်။ကြဗန်းအလုပ်ကိုလှုပ်စားရတယ်။ယောက်ျားကလဲထုံပြိုးနှုတ်မိန်းမကရေခမောင်းထောင်ဆံပြားတဲ့တဝမ်းဝတခါလှအောင်ဇနီးမောင်နှံနှစ်ယောက်ကမနဲ့လုတ်ကင်ပြီးတော့ရှာဖွေစားတော့တရား။ဒါပေမဲ့လို့ပြင်းသားရေးစီးတဲ့ရေးဆဲတဲ့ကစင်းဆိုတဲ့အတိုင်း မြတ်သမီးလုပ်တဲ့ပုဂ္ဂိုလ်ကရလာတဲ့ဥစ္စာပစ္စည်းပတ်စံလေးတွေကိုကြစ်ကြပါအောင်စုံပြီးတော့ဘုန်းကြီးတို့အိမ်တောင်တဲ့တွေရဲ့ကျင့်ဝတ်ထဲမှာတိမ့်ထုတ်သေးချာပါတယ်လေတိမ့်ထုတ်သေးချာဆိုတဲ့ကျင့်ဝတ်ရှိတယ်အိမ်တွင်းမှုလို့တိမ့်ထုတ်သေးချာမိစ္ဆာကျင်ရှောင်းလျော်အောင်ဖြန့်ချီပြီးမမှုဝင်ဟာဆိုအိမ်သူကျင်ရသွားဆိုတဲ့အတိုင်း တိမ့်ထုတ်သေးချာတယ်ရှာလို့ဖွေလို့ရတဲ့ဥစ္စာပစ္စည်းလေးတွေကခွဲခြားခွဲခြားပြီးတော့တိမ့်တာတိမ့်တာရင်းနဲ့ပြေတတ်တဲ့ငွေလေးနည်းနည်းရလာတယ်ငွေလေးနည်းနည်းရလာတော့ရလာတဲ့ငွေလေးကိုစိတ်ချတဲ့လူတွေရှိမှအတိုးပေးထားတယ်တဲ့ဘာလို့ထားလဲအတိုးပေးထားတာဘာလို့ထားတာလဲအတိုးထပ်ပေးထားတာတိုးထပ်ပေးထားတဲ့ခါကျတော့ပယ်ရကြရင်ပြန်သိမ့်မယ်ပေါ့ပြောထားတာ တို့ပြောလို့ပြေးတာရတဲ့အတိုးလေးနဲ့ငွေကြေးလေးစိုးပြီးတဲ့အခါကျတော့ဇနီးမောင်နှံနဲ့တိုင်မြင်တယ်တို့ကုသိုလ်လုပ်ရအောင်တို့ဘဝတလျှောက်တာဘာမှကုသိုလ်ကောင်းမှုမရှိဘူးဒီငွေတို့လေးရဟာလေးကိုစားလိုက်ဝက်လိုက်လေးကုန်လာပါပဲအဲ့တော့ကုသိုလ်ကောင်းမှုလုပ်ရအောင်ဇနီးမောင်နှံနဲ့တိုင်မြင်လိုက်တဲ့အခါကျတော့ပြေးတတ်
ตังฆาริตะเนตรงนี้เด้ไอ้ตั้วพี่တော့ตะนี้มองนั้นเนี่ยตังฆาโดริเป็ดพี่တော့ซ้อนกัดเด้ตังฆาโดริซ้อนเป็ดกาพี่เด้อคาจ้ะတော့ซ้อนอนุโมทนาเตยานาซ้อนอนุโมทนาเตยานาတော့ชาโรก็เลยอะไรมาซ้อนอนุโมทนาเตยาฐานะเยจุเตยาดิขอฐานะเตยาดิဖြည့်พี่တော့ไอ้นี่โลสิทธิ์ธรรมที่จีลินล่ะ ตระหะเตยาก็ไส้กูจีลินดีเดตะจองตระหะเตยาก็พระฤาษีเมียมาสัจจะเมยะปรมญาเนี่ยดูเลยเตะตระหะเตยาหาบาเนี่ยดูเลยเอ๋ลောกะเเละมาสัจจะเมยะโซดาปอบู้บาเดไอ้สัจจะเมยะนี่ไกเนี่ยปรมญาเยตนาบะลောက်น้อมนี่เดเยเเละกูเว้ยพี่ๆมูรีหม่องนี่เนรีท่านี่เดเยเเละกูสัจจะเมยะปรมญาเยตนาปิชะไล่ตาเนี่ยไอ้มูรีหม่องนี่อเนรีก็อกုံลงเปี่ยวพี่တော့ เยหาปกติจีลินลาตะโลเวสัจจะเมยะปรมญาเยตนาเนี่ยตูต้อตระหะเตยโทสนีมองนั้นเนยว่านะลงตาฤโกยောက်ตัวတော့စိတ်တည်ကြီးလာတယ်ဗာကြီးလာတယ်တရားနာရလို့ဘာလို့ရလို့လဲတန်ခါဆုံးကရရလို့ဘာလို့ရလို့လဲဧတံဃာရေဆုံးကရရတမနာနိစ္စဒသနံတန်ခါရေကိုဖွတ်တွေ့ရတယ်ကာလေနဓမ္မတာဝေနံ เป็นเลยอุปาทะคามะเตยานายะเดเอริโลเตยาริณายะเดด้วยจองมุโลสิทธิ์ติจีลาราบาริจีลาราสิทธิ์ติจีลาเดขาจาโดตุยตาริแลเล็บปะหมู่ก้าวลาเดตุยตาริเล็บปะหมู่ก้าวลาโดบาพี่เลตุยจีเดตุยริกะเล็บปะโดอ้งหนองเทยอกอ้งหนองกะตุยริกะจีอ้งหนองติจีโดอาจารย์ก้าวญาณก้าวนี่ถั่วเดอาจารย์ก้าวญาณก้าวนี่ถั่วโดสีวะโลวะละอศีปีเดบ่อ တို့တို့ပြောဆိုပြင်းတတ်တယ်အဲ့ဒီလိုနဲ့ဇနီးမောင်းတဲ့နေရာတန်ဃာတွေအလှူပေးပြီးမှစီးပွားတွေတရိပ်ရိပ်နဲ့တက်လာတယ်တဲ့အလှူပေးတော့စီးပွားတက်တယ်အလှူပေးတော့ဘာဖြစ်တယ်စီးပွားတွေတရိပ်ရိပ်နဲ့တက်လာတယ်စီးပွားတွေတက်လာလေကုသိုလ်ကောင်းမှုတွေပြုလေစီးပွားတွေတက်လာလေကုသိုလ်ကောင်းမှုတွေပြုလေအဲ့ဒါလေးမှတ်ထားလူဆိုတာစီးပွားတက်ရင်ကုသိုလ်ဆက်ရတယ်စီးပွားတက်ရင်ဘာလဲလဲ เออกุตุเสร็จแล้วสีบัวตက်ดิโซดาบ้วยลุเปยไตกันฮ้องนี่ป้อล่ะบาดิป้อล่ะป้อล่ะได้กันฮ้องก็ถ่ายมะซ้าโหกันดิเสร็จไปได้บาลุไปได้กันดิถ่เสร็จไปได้ตะโจงน่ะสีบัวจัดๆตက်ล่ะไปสู่กุตุไม่ทวาอ่าตะบี้ดอกโดเปียหลุดอกหลุดจิอลุเตียมะอ้าโดเปียฮะก้าเตียบะเนซีวนลาดาเปียฮะกုံนี่ก็ลาชะนี่โลมะอ้าโหเปียเอ้อล่ะสีบัวจัดๆตက်ลิอลุจัดๆชุบลิกุตุไม่ทวาดิเว เออเบรอมมาไม่เอาสีบัวตက်ลิกุตุเสร็จลิบาได้แล้วเปียวอ๋อเอสีบัวตက်ชิ้นเนี่ยอาจารย์ฮะบ่ยโลปิยตาบ่ยเปียวแกบิบิกันฮ้องบ่แล้วไม่ยิตาเนี่ยยีถ่ายซ้าลงไม่เอากันดิ่ละทัดเสร็จได้ เอ้อกันเตมะเสบเนี่ยกันฮ้องเนี่ยยีถ่ายซะไอ้กันฮ้องแล้วกုံแล้วกုံก็ยงๆๆๆโหลซีบ้านี่ปึ๊กๆๆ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 
ကျောင်းမလို့ကံတက်လဲဆက်ဘာလို့ကလဲကံတက်လဲဆက်ရတဲ့အဲ့ဒီလိုနဲ့ဇနီးမောင်းနှံနဲ့ရောက်တရရိတ်နဲ့စီပွားတွေတလားကံတက်တဲ့ဆက်ကုသိုလ်ကောင်းမှုတွေပြုလို့ရင်းနဲ့ဇနီးမောင်းနှံနဲ့ရောက်တဲ့ဆုံးသွားတော့ပြေတတ်တယ်ရေတဖမ်းမင်းကြီးပေါ့ရတောင်းမှာတဲ့ယောက်ျားကမေခဝန္နလို့ခေါ်တဲ့နတ်သားသွားဖြစ်တယ်ယုတ်ကဆိုးနာဘာနဲ့လဲ ဇနီးတကစန္ဒမုခီလို့ခေါ်တဲ့ယုတ်ကဆိုးနတ်မင်းကြီးရဲ့မိဘရဲ့ခေါင်းကြီးလာဖြစ်တယ်တခါနာမည်ကမေခဝနနတ်ပါတဲ့ဘာနာသားတဲ့လေသူနဲ့ပါရမီဖြစ်ပဲဇနီးတကတော့စန္ဒမုခီတဲ့ယုတ်ကဆိုးနတ်မင်းကြီးရဲ့မိဘရဲ့ခေါင်းကြီးလာဖြစ်တယ်
ยะธัมภันตองนี้ก็อมีปิ้วไปแล้วจี้แจ้ขันธ์ได้บုံใบ้มันนี้เนี่ยตะจำมินนี้ตะเมียเนี่ยน่ะซี้เซ็งนี่ก็ขันธ์นี้อ่ะไอ้นี่ยะธัมภันตองนี้เนี่ยมณีมเวยามาโทมรักขตะโหลขอได้ตองนี้ตะทองชื่อเลยไอ้นี่ตองนี้มาแล้วเป็นสันดะมุขีตะกมาจีนามเนี่ยคัดเส้นเส้นสันดะมุขีโหลขอได้ไหลงูจีชื่อเลยไอ้นี่ไหลงูจีเนี่ยมา ဖလေယမဟာဒေဝလို့အမည်ရတဲ့မထေကြီးနဲ့တန်ဃာတော်တွေတရင်တောင်းနေတယ်တဲ့မဟာဒေဝမထေကြီးနဲ့တန်ဃာတော်တွေရှိတယ်စန္ဒမုခိလိုင်ကိုကြီးမှာယေတဖန်တောင်းရုံဒုမရခတတောင်းရဟာတောင်းရင်းကနီးနီးလေးအဲ့တော့ဘုန်းကြီးတို့ဒီစန္ဒမုခိလိုင်ကိုကြီးမှာတရင်တောင်းနေတဲ့မဟာဒေဝမထေကြီးဟာ ဥပုံနေတိုင်းဥပုံနေတိုင်းစန္ဒမုခိလိုင်ကိုရှေ့မှာတရားပွဲကြီးကျင်းပါတယ်တဲ့ဘာပွဲကြီးကျင်းပါလဲအဲအဲ့ဒီလောက်ဝေးတဲ့တောင်ကြီးတွေမှာတရားပွဲကြီးကျင်းပါတော့လူသားရယ်လို့တရားမှမရှိပါဘူးနတ်တွေပဲတရားနာလာတယ်ဗာတွေတရားနာလာလဲအဲလူတရားနာပရိသတ်မရှိဘူးတဲ့နတ်တွေပဲတရားနာလာကြတယ်တဲ့အဲ့ဒါတရားပွဲမကျင်းပါခင် တရားဝဲမကျင်းပါခင်မဟာဒေဝမထေကြီးကဒေဝဒေဝီနာအပေါင်းတို့အပြင်ထွက်ပြီးတော့ပါဠိလိုခေါ်ရင်တော့သမန္တာသက္ကဝါလေးတို့အတ္တရာဇေသံတို့ဒေဝတာသတ္တဝဝုန်နိဒသတသုဏ္ဏတို့သက္ကမောက္ခတံသမသဝနာကာလောယံပဒန္တာပါဠိလိုဖိတ်တာပေါ့ဟိုတော်ရမရှိကြကုန်သောဒေဝဒေဝီနာအပေါင်းတို့လိုင်ကိုရှိကနေထွက်ပြီးတော့ ဒီနေ့ညတရားဝဲသမီးကြီးရှိပါတယ်တရားနာကြွားကြဖို့လို့ဖိတ်ပါတယ်လိုင်ကိုရှိထွက်ထွက်ပြီးတော့အဲ့ဒီလိုမဟာဒေဝမထေကြီးကတရားနာဖိတ်တယ်တရားနာကြွေးကြော်တယ်တရားနာကြွေးကြော်ဖိတ်ခေါ်တဲ့အတန်ကိုမေဃဝဏနတ္တကြားလိုက်တယ်ကြားလိုက်တဲ့အခါကျတော့အဲ့ဒီချိန်မှာသူကဘာလုပ်နေတုန်းဆိုတော့နှစ်ပွဲသဘင်ခန်းနေတာတူရိယာရီတိမော့ပြီးတော့ကကြခုံညာ အဲ့လိုလုံနေတဲ့အချိန်မှာဆိုင်းတန်ဘုံတန်နေကြတဲ့ကနေပြီးတော့မဟာဒေဝမထေကြီးရဲ့အတန်ကိုကြားလဲကြားလိုက်ရောတီးနေတဲ့ဒုရိယပစ္စည်းတွေကိုအကုန်လုံးရက်ခိုင်းပြီးတော့နားထောင်လိုက်တော့ဟာများပါလေအတန်တန်ကြားရတယ်။အော်တရားနာဖိတ်တာပဲ။ကာလေနဓမ္မသဝနံတင့်တယ်လျောက်ပါတဲ့ခါမှာတရားတော်ကိုနာကြားရမယ်။အခုတရားနာဖိတ်နေတယ်။ တရားဝဲမဲ့တိလဲတိရောဘေဒတေသရာတရားတွေဖြစ်ပေါ်လာပြီးတော့စန္ဒမုခိလိုင်ကိုတကိုးနဲ့သွားတယ်။ခိုလဲရောက်လဲရောက်သွားရောတရားဟောမဲ့နေရာမှာယရဏာတွေစီချေထားတဲ့တရားမန္တကြီးတလုံးကိုဖန်ဆင်းလိုက်တယ်။တကိုးကြီးတဲ့နတ်ကိုမဟိသက်ကနမင်းဘုန်းတကိုးကြီးတာ။ အဲ့ဒါယရဏာရီစီစေထားတဲ့တရားမန္တကြီးသလုံးဖန်ဆင်းပြီးတော့ယရဏာယောင်တွေတပြောင်ပြောင်နဲ့မန္တကြီးအလုံးကိုကျက်ပြီးရှိတယ်တဲ့ဘေးတားကြီး။ဇနီးမောင်နှံနှစ်ယောက်ရောနောက်ပါဘုံမဆွေရုပ်ပဲဆိုးနဗရိတတေရောခြံရံပြီးတော့တရားနာလာတယ်။သူဖန်ဆင်းမိလိုက်တဲ့တရားမန္တယရဏမန္တကြီးတွင်ပါဖလေယမဟာဒေဝမထေကြီးက တရားတွေဟောတယ်တရားတွေဟောလို့ပြီးတဲ့အခါကျတော့ဒီလောက်ကြီးကျယ်ခမ်းနားတဲ့မတ်တကြီးနဲ့ငါဒီတစ်ခါပဲတရားဟောဘူးလေဟဲ့ဒီမတ်တကြီးဖန်ဆင်းတာဘယ်နှသားလဲတပည့်တော်မေခဝဏနှသားပါဗျာဟိုတင့်ငါတစ်ခါမှမပြူဘူးပါဘူးမှန်ပါဗျာတပည့်တော်ရောက်တာမကြသေးပါဘူးဗျာကဲနင်တလောက်တောင်ဘုံတော်ကြီးကြီးနေတာစီဝါဥစ္စာတွေချွေရန်နေပြည့်စုံနေတာ အတိတ်ဘဝကတော့ဘလို့ကုသိုလ်များလောက်ခဲ့ပါတယ်လို့အဲ့ဒီမှာပု္ပ္ပံမဟံဒေဝပု္ပ္ပံမေဃဝဏံယတ္တတိနံကောနုသောမတိဒေဝိန်သောဒေဝသာဇာဝနန္ဒနေဒေဝပု္ပ္ပံပြောပြောပြောင်းပြောင်းရောင်ဝါကြွားကြွလွန်ဆန်းပြားသည့်အမောနာတာအဟံဃာတိ မေဃဝဏံမောသာတိန်တောင်ညိုရောင်ရွှင်တဲ့နှစ်သက်ဘွယ်သောစင်ရှိသောယတ္တတိနံဝဲရပတ်ချံများသောခြင်းရလည်းရှိပေသောတွဝန်တင်နာသားကိုပု္ပ္ပံမိအသွင်ကဆန်းသဖြင့်မေးမြန်းလိုပါ၏။
จนเตนตาธีกก้อนหนูอติอเปตุဖြစ်ပါတယ်နန္ဒနေနတ်တို့စံရဝတာဝရိန်တကောနန္ဒဝဥယင်တော်ကြီး၌ဒေဝိန်တော်နတ်တို့ရဲ့အရှင်သခင်ဖြစ်ပြီးတော့ဒေဝရာဇဝတရားမင်းကြီးလိုပါတကားဣတိဤတော့ဘုရားစီတိလို့ရင်ဖြင့်မေးမြန်းတော်မူလိုက်ပါပေတည်း မောင်နတ်သားတဲ့တင်းရဲ့ခန္ဓာကိုယ်မှာမောသားတိန်တောင်းညိုရောင်ရွှင်တဲ့နှစ်တဲ့ဖွယ်တော့အစင်းနေရှိပြီးတော့ဒီလောက်တောင်ခြွေရန်ပရိသတ်အချမ်းရောင်များစွာနဲ့ပြို့ပြောင်းပြောင်းအယောင်လေးထွက်ပြီးတော့ရောက်လာတဲ့ဟာတင်းဒီတရားမင်းကြီးလိုပါပဲတရားမင်းရဲ့စီစိတ်တည်းများခံစားနေရတာပဲအဲ့တော့တင်းဟာဘယ်သူလဲအတိတ်ဘဝကဘယ်လိုကုသိုလ်ကောင်းမှုတွေပြုခဲ့ပါတယ်လဲလို့မေးတဲ့အခါကျတော့မှ เมฆวนนนตากะอหังบันนิอติตตะเมอโหติปรัตตัมมิโกปรัตตัมมินาสีวามิอัปปาโภโกอนาลิโกบันนิสิตุมยะเปยอัมพยาตะบิโดเมฆวนนตาตาติอติตตะเมอีบวะมะนอลุนเกบิโกนะบวะเมียวนายปรัตตัมมิโก တလုံးလုံးရှာလောက်ခစားဖြင့်သူတော်ဘာရဲ့အလုံးကိုလုံးပေးရသူသည်အဟောတိဖြစ်ခဲ့ပါပြီဗျာအဟောတိဤလင်္ကာတိပါဟန်လောလာရွာ၌ဖြစ်ခဲ့ပါပြီဗျာအဘဘောကမရှိစေရင်ဝယ်သည်ဖြစ်၍အနာလီကောအတွေ့တာမိကိုယံကင်းမဲ့သည်ဖြစ်၍ပရဂိစေနာ သူတော်ဘာရဲ့အလုတ်ကိုလုတ်ကင်ပြီးခြင်းအမှုဖြင့်ဇီဝာမိအတ္တမွေးမြူခဲ့ရပါပြီဖုရားတပည့်တော်ဟာလွန်ခဲ့သောဘဝကဆင်းရဲလွန်းလို့ဖုရားတဲ့သူတော်ဘာရဲ့အိမ်မှာလက်ခံစားလို့ပြီးတော့နေရပါတယ်အဟိသာပရိယမေရှံဥဘောဒါနအတ္တမသေ ဘိခဝတိလသံပန္နောအနာယိတ်ဝါမမကရံပန္နေရှင်မြဘုရားတရတနေ့တချာစေဘွားမြင့်တဲ့သောထောအခါ၌အေသာဘုရားတပည့်တော်ဒီ၎င်းမယံပရိယသတပည့်တော်ရဲ့ဇနီးဒီ၎င်းဥပ္ပနေယောကောသောဇနီးမောင်နှံတို့ဒီသီလသံပန္နေဒီလနဲ့ပြည့်စုံကုန်သောဘိခဝဘုရားသာတော်တန်ဃာတော်တို့ကို မမကရံတပည့်တော်တို့ရဲ့အင်ဂျီဟာလို့အနယိတ်တော်ပင်ဆောင်၍ဒါနအလိုဒါနကိုအာမတိပေးလူခဲ့ကြပါကုန်ပြီဘုရားရတဲ့ပသံလေးကိုတပည့်တော်မသိအောင်ဇနီးတဲကကြိတ်ပြီးတော့ဆုထားတယ်ဘုရားအဲ့ဒီဆုထားတဲ့ပသံလေးကိုအတိုးလေးပေးလို့အတိုးချင်းပွား ရလာတဲ့အခါကျတော့တပည့်တော်တို့ဇနီးမောင်းနှံဖျားမှုရှိတဲ့တန်ဃာတွေပြင်းလို့ဆွန့်ကပ်ပါတယ်ဖျားဆွန့်ကပ်တဲ့ပွဲမှာဓမ္မသတိကရှာတော်ကတရားတွေဟောတော့တပည့်တော်တို့စိတ်ထဲမှာကြည်ညိုပြီးတော့သံဃာတရားတွေဖြစ်လို့လူကျင်တဲ့စိတ်တွေတရရိပ်နေဖြစ်တယ်ဖျားလူကျင်တဲ့စိတ်ကြောင့်အလုတ်တွေလုတ်တော်လည်းပဲလုတ်တိုင်းဖြစ်တယ်ဖျားတဲ့အဲ့ဒီတုန်းကတပည့်တော်တို့စီးပွားတွေတရင်တရင်ကနေပြီးတ
ဖြင့်ဒါနာရောကိုစောင့်ရှောက်ထောက်ပံနေပါတယ်ဖုရားဓမ္မတတိရဲ့တံပန်းနဲ့တဝံကတ္တဝါသက်္ကာရံမံဘူးတံဓမ္မတတိကဇာတော်လေးပြင်ပြီးတော့လည်းလူတွေအသိဉာဏ်နေရကြရအောင်ဓမ္မဌာနတရားအလူတဲ့ဓမ္မဌာနတရားအလူ ကိုမဟုတ်နိုင်ပြီလို့ဟုတ်နိုင်တဲ့ပုဂ္ဂိုလ်တွေကိုပင်ပြီးတော့အိမ်ရှိမတ်တကြီးထိုးလို့ဓမ္မသတိကဇာတော်တွေပင်ပြီးတော့တရားဝဲကြီးတွေပြုလုပ်ပြီးတော့လည်းပဲတပည့်တော်တို့ဓမ္မဒါနာတရားအလှူလေးပြုလုပ်ခဲ့မှုတယ်မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ဓာတ်တော်တွေဆံတော်တွေအံတော်တွေသွားတော်တွေနဲ့တည်ထားတဲ့စေတီဖရာပွဲတွေကိုလည်းပဲတပည့်တော်တို့ဇနီးမောင်နှံနှစ်ယောက်ပြုလုပ်ခဲ့ပ
ကျောင်းပြီးတဲ့အခါကျတော့မှဖြာတော်ကြီးကကိတ်တံကဝတ္တတိအာယုအိမသမိဘဗတိတဝအခါဤတော်သူမိစာမိယတိဇာနာတိမေတုဝံ
เทวะปุฏฐาชื่อกุโธกัมชื่อเวธานะอิอโจตุเตยามะโกละฤคันธายะวาโกทายะกันนะตาเตติอิอายุตัตตันติอิมะตะเมปะเวติตุมะระคะตะนามะเปนังอิตองนะกิจจะกันอะเบญะชีติวาอายุตัตตะอะเบญะชีติหูคัมมันติวะตะติเพละตันติ ကောင်းတဲ့နာသားတွေယတိသာနာတွေမိမိတတ်တော်အသေးခံမှန်သိရှိပါကမေငါအားတခါဟိကောင်းစွာမတွေ့ပြောကြပါတော့လို့အဝါစာကောင်းစွာမတွေ့မိန်ကြတော်မူလိုက်ပါပဲသတည်းအမောင်းနတ်သားတဲ့တင့်စည်းတင်နေငါမြင်ရတော့တာဓုခေါ်ပါတယ် တဲ့အခုဒီတောင်ကြီးမှာဒီစည်းတိမ်ဆန်းတာတွေကိုခံစားရမယ်တတ္တံကိုတတ္တံကိုသင်ကြိုတိလို့ရှိရင်ငါ့ကိုပြောပြပါလားတဲ့အဲ့ဒီလိုမေးလိုက်တော့ဘုရားသားကြီးသူဇနီးတဲ့ဖြစ်တော့စန္ဒမုခိမိဘရဲ့ခေါင်းကြီးနဲ့ချွေရန်သိမ့်နေတာနားထောင်နေတာဟာတို့အရှင်တခင်ကြီးမိဃဝန္ဏနတ်သားတတ္တံကဘယ်လောက်ရှိတယ်လဲနဗျံကသိမ်းမလားတပည့်ကသိမ်းမလား ဒီနာစီစဉ်တွေကိုဘယ်လောက်ခံစားမှလဲသူမရှိရင်တို့လည်းပဲအကုန်ပြောရတော့မှာဆိုတော့အဲ့ဒါအကြံတန်တော်မှမကြားတော့ဘူးလေအဲ့ဒီမိကုန်းကိုမေးလဲမေးလိုက်ရောအကုန်လုံးငြိမ်ပြီးတော့နားထောင်နေတယ်တတ်တန်းဘယ်လောက်ရှိနေရမှာလဲတတ်တန်းဘယ်လောက်ရှိနေရမှာလဲအကုန်လုံးစိတ်ဝင်စားတယ်တဲ့ဘုရားတိုက်အဲ့ဒီလိုအကုန်လုံးစိတ်ဝင်စားတဲ့အခါကျတော့မှမိကဝဏနတ်သားကရှင်ဘုရားတဲ့တပည့်တော်တတ်တန်းကိုတ
ตัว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 
ลำมาจีဖြစ်သွားတဲ့အခါတောင်ကြီးတောင်လုံးထီအောင်ဒီမြေကြီးတူတာတက်ရမှာဆိုတာနှစ်ပေါင်းမြောင်များစွာဆွာလိုက်ပြီအဲ့ဒီလိုဒီတူနေတဲ့ရေတဖမ်းမြေတောင်ကြီးကိုမြေမျိုးသွားလို့မြေကြီးတွေတက်လာလို့တောင်ကြီးပျောက်သွားပြီးတော့အဲ့ဒီတောင်ပေါ်မှာလမ်းမကြီးဖြစ်သွားမယ်တဲ့ အဲ့ဒီလမ်းမကြီးဖြစ်တဲ့အခါမှာလှဲတွေသွားမယ်တဲ့အဲ့ဒီလဲပေါ်မှာစီအိုးတွေအပြည့်တင်ထားတယ်တဲ့ခုနှစ်နှစ်အရွယ်ကလေးတွေလှဲမောင်းပြီးတော့တကြောင်ကြောင်နဲ့လှဲပေါ်မှာအပြိုင်မောင်းပြီးတော့ကျင်းပတဲ့အခါကြတော့မအီတော်ဤဘုံမစိုးဘဝမှာစဝိတ်တဝါနာဆုတေွေ့မနောရမေအလွန်တရားနှလုံးမွေလျော့ပြောဝဲရကောင်းလာပြီတော့ ตาวะเต็งเตตาวะไรนานะปีนายรามามีตะบี้ดอมวยเหลียวบ่าร่อแม่พะยาโลอวอซากองซาเมตวยเหลียวถาไล่บ่าไปรอตรีเน่ๆๆๆตัดตั้นมาหมดเว้ยเด้ถ้าจังยุคกะซูรุบุมะซูรุซอพุ่นุเปียตัดตั้นอลนชีเด้ตัดตั้นอลนชีเด้ ไอ้นี่บัวยောက်ตาก้องแล้วก้องเลยบะโลก้องน้องโลสรแล้วก็จ้ะเราบุญนี้โลสไกลตองยูอ่ะตองฟีลาเสียรอเด้บาเสียรอเด้แหละตองฟีลาเสียเอ้ยตองฟีลาสรอยี้ก็สุตองตัวล่ะบุญโลปิยตาเอ้ยตูหาเด้อะคูดีบัวก็มะเนโลเตยินหนองบัวยောက်ยินตูยกกะซูผิดฉินเลยเด้บาผิดฉินเลยเด้แหละเบ็ดติเปิมมาสอดฉินน้องสอยินเมนซูตะกะนับบั้นเป ประมาณนั้นแหละตองกันดะมรณะตองบาตองนั่นแหละกันนามรณะตองมาเมสุตะกะนับบันมีนี้ရှိတယ်အဲ့ဒီเมสุตะกะนับบันมีนี้မှာသူဒီယောဂဇိုးဖြစ်ရပါလို့ဤလို့တောင်ဖီလာဆိုတော့ကြီးကဆုတောင်းသွားတယ်သူကဖျားစုပန်နာတဲ့ပုဂ္ဂိုလ်လို့သူကရဟန္တာဖြစ်အောင်အားမထုတ်အားထုတ်ရင်ရတယ်ဒါပေမဲ့ဖျားစုပန်နာတာဘာစုပန်နာတာလဲ ဘုရားစုပန်နာတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မို့လို့သူကသူ့တောင်းသွားတာငါသည်တဲ့တည်သည်အချမ်းမဲ့မှာမေသူသက္ကနဗ္ဗမင်းကြီးမှာယောဂဇိုးဖြစ်ရပါလို့ဤယောဂဇိုးနမင်းကြီးတဲ့
any yoga namini and tatanga, below shimmer also loshi, now a remedy appear upon a mule tea amo to tatan shiyan. Tayangua, edito tatan shido, yoga zona kusudan. Any remedy and yaswabiyan koromia, puno muya, kakala jaroma, a remedy and yaswabiyan puin, dua tapume, yoga zona meaninga. Tabu bido, any remedy and yaswabiyan, dubu, yari, biba, zi, meha, payabe, paya, laume, yari, biba, zilo, so bido. Eddie, you do a Vyadi Kanji and Lu, Yoga Zubuan and Nida, Babuan and Nida. And then, no, Tatana Suraji, Koino Pieta. A good deep Guarama Yasavia, Puno Muda Yara, Yaranga, Tatani, so, Senator, Senatanga, Tatani, the Dana, Adinsia, Ranga, Tatani, so, the Dana, and Jama, remedy of Yara Puma, so. A Chiajima, to get Chiajibe. Bawaan ni apa jawab? Di bawaan ni, yoga tu bawaan ni. Dada yoga zoro, bumi zoro, datta allah usir. Yang begini, si kasrojim yang jual dekat ada khusir. Tapi ni barang ni aku cintosir ini. Annet daya jore, tapi ni mukha aku. Tapi lo rum suro, datta sihir yoga zuri, ayo. Tetang sedot itu ni dia mana dia lalu, dia lalu kau yang lepas biasa tau mana biro mana, era apa sahaja ibu biro mana kau suruh biro, sih kasih rajin yang biasa ni, dengaroh, kau ini tu jauh ni, tetang tayar jodot itu ni, kau yang mau kau aku ni, tetang sedot juga tu nama ni dia sih dah dia, eri tu ni mana, dia lalu biasa, sih kasih rajin yang biasa, jauh lah, bodoh dah bintah biasa, kau ini sih dia. Ada di aku mega wana di jago zona meni ha tu ya tetang aku jauh biar eh jadi lo aku niere tau ni aku meri ni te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 t lah biro mega mahu mewah dulu di depan men tau ni mewah biro di tau mama lelai ni pih eri lebo mama si orang itu biro konen ni juga kelir le mau biro dah jauh jauh ni le apa ini mau buat cempade ne ma jadi lo tetang aku meri. Any that don't call me the video, Bedwamarons, when he do evil, Mazuna Bawama. So when he doana, so they manora me alone, they are no longer of your young Kamaviso. Towering Nabina is a mami, the video, Willie of Adam, Payade, Dibuaga, Manilu, they eleven, make out one and not towering now, Dwaome. Lelai dia kudo kamu apa macam cici cici mahu lelau lelasa buah kan ini video yang yang mulai suh dole balik video, eri yang yang mulai ini ayam ini piu video, ha siwa ini telan ada kan jadi siwa teli kudo seli, dah jauh boleh nampi dari dana daya usaha ada, mana le? Dana daya go lemelo dia bogo dia usaha ada le tuh tu piila dalam mabila hula. Jilabade lo sudahu, era mika wana naga gani tadi piala itu babe lo kesoba mimi osa tuhaf silo, meda boye cinyo leza pesonya tuca miadana mimi osa tuhaf silo. Medapoye, Cinyo Leza, Besonya, Tucha Miadana, Peluzaya, Ko Osawe, Tweta Nika, Kien Aumcha Leye, Sien Aumcha, Miente Miadana, Pelusaya Koosawe Tweta Nika Ken Aumcha Leye Sien Aumcha Miente Miadana Tweta Muken Amien Sien Shachin Seijiya Tweta Muken Amin Shin Shachin Seijiya Bawa Dako Ousato
Kaunjo Ananda Bawadako Ausato Kaunjo Ananda Luzayashi Achyoti Yombi Myadana Luzayashi Achyoti Yombi Myadana Dana Daya Ausa A Nadata Depya Dana Daya Ausa A Nadata Depya A Dana Daya Tashivite Ausa Ariu Tote Sivare Dosure Jamu Tati Piage Domika Wona Tiwa Pouta Nadaya Jam Tiago Timbia Vare Imega Wona Nadaya Ajamsa Atopago Najaya Pigo Notiana Beta Bondoro Gono Di Mimido Ye Dana Tayaja Osa Ari Tote Javadi Eri Tote Lado Osa Ari Ne Piamiaswa Tadana Roma ดุรานะยะตานะโลอัธุฑมุจะระยะนะมิโยคีตุรเซนุโอสันติงหันจ้องสิ4บาตอปิสิโรเนทอบะไนจะบาสิตารณารอจีโกสันติงหันจ้องสิ4บาตอปิสิโรเนทอบะไนจะกุมิเลยะอะซงบวะนงกาละมาเลยเวมิมิโตโลลันตองกะอะตอตันติทุกขะนิ่งชั้นสวาโกนิพพานชานาจีโกตารณาปิกุโตก้าวหมู่ฤเน ยาลွယ်ยောက်လွယ်မြတ်မောင်ပြုလွယ်နိုင်ကြပါစေဂုံတည်းရေဇတ်တွန်ချအမြဝေလိုက်ကြသောအလုံးလိုက်ဆိုပါဣဒံမေဘုံညာနိဗ္ဗာနတ္တပစ္စယောဟောတု เจมยะตะบี้รอมยาติกันโกละกองกันอิอโจตยาโกละกองยงจีจาบากุนีဖြစ်၍ตระเณโกသုံးပါးနှင့်ဖြစ်ပါသောသီလတော်မြတ်တို့ကိုကျင့်သောခံယု သောတိပြည်လင်ရှမ်းပြည်ရိတ်မြိုင်ကြောင်းတတ်အတွင်း၌တရားအလုတ်အားထုတ်၍နေကြကုန်သောရဟန္တာမဏိယောဂီသူတော်စင်တို့၏သီလကုန်သမာဓိကုန်ပညာကုန်တို့ကိုအာယုံပြု၍ Dochi Nidazuduma Daneda Fahlurago Beluvago I Shembeya Tomadava Donyo Nidazuduma Yegemo Aharadanago Saka Ludamba I Shembaya Tomadava Uva Aung Dothwe Seinu A Amutaywe Tadami Dazuroga Nawakama Alura Mwimyago Serena Dongdan Yatanywe Lurambai Shembaya อีก้าวหมู่โรจาตะบี้รอมญาติโอนาเตยะทุกขะเบอิจินเวยะอมันยีนิพพานโหนิมญันสวายอกปาสีสาอะสิญญะพะยายะนี้ยะคุอยู่ปิยุตะมญะกุตะละอิ อโบภากาโกอนันตไกวินเยซูรอศีลมีเกณฑ์ภาเกณฑ์โตอะละกาสยาทะคิน
Jesus Shino Alaga Yemye Dhanne Asoya Me Alaga Nado Dhanne Dacha Me Alaga Naya Dhanne Yama Me Alaga Ichao Nai Nai Sao Sao Ye Neja Gonga Sao Sao Na Siri Sao Na Ein Sao Na Chan Sao Na Myo Sao Na Yua Sao Na To Sao Na Dao Sao Na Tadana Ro Sao Na Sadhu Mahare Tavarenga Sanshi Gonga Namya Nakao Nabhaunu Alaga Atei Bhavaga Dosakhe Gonga Nihau Maha Duhau Maha Sehau Nyoha Bhaugu Bhaunu Alaga Yaku Bhava Nai Dosa Yue Bhava Dabha Yau Shue Vajya Gunga Suemyo Nyako Maunama Naiswe Denga Asashita Togo Bhaundu Alaga Yanya Vase Amya Vee Longzong Gunga Veneya Dukhita Dukhita Dadawa Anandadodhi Kudoshin Pamushin Shijagunga Dviramyai Beweza Amyago Yajagunga Nipshijwe Vamyao Numa Dadu Daduhu Khaso Naimdi Pshetya Vade Gonga Alo Jaja Adamya Amya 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 Yura Uja Vagola Tadu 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 Alo จาจารมะอเมียอเมียอเมียยุราหุจาวะกุณโณตาจุตาจุตาจุอะโลจาจารมะอเมียอเมียอเมียยุราหุจาวะกุณโณ